ခီးတွားလုပ်ငန်းလုပ်ကင်ခွင့်ပြည်ပစီးပွားရေးကုမ္ပဏီတွေကိုလုပ်ပိုင်ခွင့်ပေးထားတယ်နိုင်ငံခြားယင်းနှိမ့်ညွန့်နှံမှုဥပဒေကိုဝေဖန်ထောက်ပြတဲ့ဆွေးနွေးပွဲတစ်ခုရန်ကုန်မြို့မှာမတ်လ16ရက်နေ့ကပြုလုပ်ခဲ့ပါတယ်မြမခီးတွားလုပ်ငန်းကိုနိုင်ငံခြားသားတွေလုပ်ကင်ခွင့်ပေးလိုက်တာဟာခီးတွားလုပ်ငန်းရဲ့ဆက်နွယ်နေတဲ့အခြားစီးပွားရေးလုပ်ငန်းပြင်အမျိုးသမီးတွေပါနာအ
ကျွန်တော်တို့အနေနဲ့မြန်မာနိုင်ငံမှာကမ္ဘာနဲ့တွားလို့မရဘူးမြန်မာနိုင်ငံကတိုင်းရင်းသားစစ်စစ်ပိုင်တဲ့ကုမ္ပဏီတွေပါလိုက်စိတ်ထုတ်ပြီးဟုတ်ကျွန်တော်တို့ဘူးအခုကညီညီလို့တော့မကောင်းချင်အခုကြံတယ်ခဲ့ပါနိုင်ငံရတာလို့ပြုတ်ပြီးဆိုတဲ့အပိုင်းပါသွားတယ်ဒီခီးသွားလုပ်ငန်းခီးသွားလုပ်ငန်းဆိုင်ရာကုမ္ပဏီတွေပါဝင်တဲ့ဒီဆွေးနွေးပွဲမှာ ခီးသွားလုပ်ငန်းဆိုင်ရာကုမ္ပဏီတွေပါဝင်တဲ့ဒီဆွေးနွေးပွဲမှာခီးသွားလုပ်ငန်းနဲ့ဆက်နွယ်နေတဲ့ကာရာအိုကေအနေခံစားတဲ့ဝန်ဆောင်မှုဆိုင်ရာလုပ်ငန်းတွေနဲ့နိုင်ငံခြားကုမ္ပဏီတွေဈေးကွက်ချဲ့ထွင်လာဖို့ရှိနေပြီးမြမရွေးရလက်မှုပစ္စည်းစားတောက်ဆိုင်လုပ်ငန်းပို့ဆောင်ရေးစတဲ့ကဏ္ဍတွေမှာဈေးကွက်ချဲ့ထွင်လာနိုင်တာကြောင့်အသေးစားအလက်စားစီးပွားရေးတွေထိခိုက်လာမယ်လို့
second ku ye lou pai wen tu ye market ka blao ya ni le so 70% 90 ya gai lou ya ni daw 1000 yo daw nai gan da bai company de ye market ti 30 ni ai 1000 ne 30 ne sa lai nya so ma pamana te ni da bian le နိုင်ငံသားအမိခံထားတဲ့ခီးသွွားလုပ်ငန်းဆိုင်ရာကုမ္ပဏီတွေတထောင်ကျော်လောက်တိုးပွားလာနေပြီးပို့ဆောင်ရေးလိုင်စင်တွေကတော့ရော့ကျလာနေတယ်လို့ဆိုပါတယ်။ဒါကြောင့် FDI ဥပဒေကခွင့်ပြုထားတဲ့အချက်တွေကိုပယ်ဖျက်ပေးနိုင်ဖို့တောင်းဆိုခဲ့ကြပါတယ်။